အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော် Fiverr ကရတဲ့ငွေပေါ့လေကျွန်တော်လက်ရှိ318.4အဲ့ဒါကိုထုတ်ပြမှာဖြစ်တယ်အရင်ဗီဒီယိုတွေမှာတော့ကျွန်တော် Upwork တို့ project.com တို့ကနေကျွန်တော်ထုတ်ခဲ့တာတွေရှိတယ်ထုတ်ပြပူတာတွေရှိတယ်ပေါ့လေပြီးတော့ငွေလွှဲနည်းတွေလည်းကျွန်တော်ပြောထားတာတွေရှိတယ်ပေါ့နော်ဆိုတော့ Fiverr ကနေကျွန်တော်ငွေထုတ်ပြပူတာမရှိဘူးပေါ့လေအဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်ဒါကြောင့် Fiverr ကနေငွေထုတ်တဲ့ပုံစံလေးကိုပြမှာဖြစ်တယ်ဆိုတော့ Fiverr နဲ့ငွေထုတ်လို့ရတာ3နည်းရှိတယ်ပေါ့လေကျွန်တော်တို့ဒီမှာကျွန်တော်ရဲ့ဒီ NE ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ withdraw balance ဆိုတာရှိတယ်အဲ့ဒါကျွန်တော်တို့ထုတ်လို့ရတယ်ပေါ့ဒီမှာ manage payout method ဆိုတာရှိတယ်အဲ့ဒီကောင်ကဘာကိုပြောချင်တာလဲဆိုကျွန်တော်တို့ငွေထုတ်တဲ့နည်းလမ်းတွေကိုဒီမှာဘယ်နည်းလမ်းနဲ့ထုတ်မှာလဲဆိုတော့ထည့်လို့ရတယ်အဲ့တော့တစ်ချက်နှိပ်ကြည့်လိုက်ရင်ကျွန်တော်ဘာကိုတွေ့မလဲဆိုတော့ Payoneer ကို withdraw လုပ်မှာလားဒီ bank transfer နဲ့သွားမှာလားနောက်တစ်ခုကကျွန်တော်တို့ Fiverr revenue cut ဆိုတာကျွန်တော်တို့ Payoneer ပါပဲဒီမှာ logo လေးတွေမြင်တော့မလား Payoneer ဟိုထုတ်မှာလားဆိုပြီးတော့ပြောရင်တော့ Payoneer ထုတ်လို့ရတယ် Payoneer ထုတ်လို့ရတယ်အဲ့တော့ကျွန်တော်အများနဲ့ပြောနေတဲ့ Payoneer ကအဆင်ပြေတယ်ဆိုတာဆိုတဲ့နေရာမှာ freelance website တော်တော်များများ freelance website ဆိုတဲ့နေရာမှာကျွန်တော်အရင်တော့ဗီဒီယိုတွေမှာပြောခဲ့သလိုပဲ third party သဘောမျိုးအနေနဲ့လုပ်နေတဲ့ website တွေကိုပြောချင်းဖြစ်တယ်ပေါ့လေဒီ Upwork တို့လို့ Fiverr တို့လို့ freelancer.com တို့လို့ပေါ့လေအဲ့လို website တွေကိုပြောချင်းဖြစ်တယ်ကျွန်တော်ကျွန်တော်ဒီကိုပိုင် freelance website တွေကိုပိုင် payment နဲ့ပေးတာတွေရှိတယ်ပေါ့လေအဲ့လို company တွေလည်းရှိတယ်အခုဓာတ်ရိုက်ချိန်လာပြီးတော့ဘယ် payment နဲ့လက်ခံလို့ရလဲဆိုတာမျိုးဓာတ်ရိုက်လုပ်နေတဲ့ website တွေလည်းရှိတာပေါ့လေဒါကတော့ကျွန်တော်တို့freelance website freelancer တယောက်လုပ်မယ်ဆိုရင်တော့ခြား client တွေလည်းရှာရတဲ့သဘောမှာရှိတယ်ပေါ့ရေရှည်မှာအဲ့ဒါမှလည်းကျွန်တော်တို့ရက်တည်နိုင်မှာပေါ့ဒီ Fiverr ရှိမယ် Upwork ရှိမယ် freelancer.com ရှိမယ် project တို့ပြီးရင်ဒီ app fan တို့ကတော့ကျွန်တော်ရန်ဗီဒီယိုတွေမှာပြောခဲ့တယ်လို့ပဲဒီ website တွေမှာလောက်တာလဲဝင်ငွေကတော့အတင်းတော့ရပါတယ်ဒါကျွန်တော်တို့လို့ဘာမှမဟုတ်တဲ့ဒီ translation လောက်တာလောက်တောင်เนาะ translation design နည်းနည်း design နည်းနည်းလေးလောက်တာလေးလောက် recording လောက်တာလေးလောက်တောင်အဆင်ပြေပါတယ်တကယ်တမ်းကျတော့ freelance website တွေကအများကြီးရှိတယ်တော့ဒါက third party အနေနဲ့ payment ကိုကြားရဲနေပြီအမခံတဲ့သဘောမျိုးတွေရှိတယ်ဒီ website တွေတခြားကျွန်တော်တို့ဓာတ်ရိုက်ခိုင်းတဲ့ freelance website တွေလည်းရှိတယ်ပေါ့လေသူတို့ကနေမှကိုနဲ့ဓာတ်ရိုက် payment ဘာစားပြဖီးမှာကြားရဲကဘယ်သူမှပေးရမလို့ပဲနဲ့ကိုကဒေါ်လာတရားဆိုသူကဒေါ်လာတရားကိုပေးလိုက်တိုင်းမျိုးသဘောတူထားတဲ့ amount အတိုင်းပဲကိုရတာမျိုးအဲ့လိုမျိုးclient အနေနဲ့ချိတ်ဆက်နိုင်ရင်တော့လည်းအကောင်းဆုံးပေါ့ပြောရင်တော့သူတို့ဒီ main client တကယ်မူရင်း client လို့ပြောလို့ရတယ်ပေါ့အဲ့လိုလူတွေနဲ့ချိတ်ဆက်နိုင်ရင်တော့အကောင်းဆုံးပေါ့ဒီ Upwork တို့ဘာတို့မှာတင်ပြီဆိုတာနဲ့တေချာတာတော့ Upwork ကနေပေးတာနဲ့စားပဲဖီးပေးရပြီ Fiverr ကနေကိုအလုပ်ခိုင်းပြီဆိုတာနဲ့စားပဲဖီး 20% ပေးရပြီအမျိုးလေးတော့အားနည်းချက်ရှိတာပေါ့လေဒါပေမဲ့ဒါအလုပ်ပြောပါတယ်ကျွန်တော်ပေးပြောတယ်ဟောတခြားကိုတကယ်ကိုယုံကြည်ရတဲ့ client တွေရှာနိုင်ရင်တော့လည်းဒါအကောင်းဆုံးပါပဲဒါလေးလည်း information ပေးခြင်းလို့ပါအဲ့တော့ကျွန်တော်ဒီမှာကျွန်တော်ရဲ့ balance ကိုကျွန်တော်ဒီ Payoneer ကနေထုတ်လို့ရတယ်Payoneer ကိုထုတ်လို့ရတယ်အဲ့တော့ကျွန်တော်ဒီ Payoneer ကိုထုတ်မယ်ဆိုကျွန်တော်တို့ Fiverr revenue cut ကိုပဲကျွန်တော်တို့သုံးရတယ်အဲ့တော့ confirm and withdraw လုပ်လိုက်မယ်ခொနည်းလို့ပြောတယ်နော်ခொနည်းလို့ပြောတယ်အဲ့တော့ကျွန်တော်ဒီမှာ0.01 ပဲကျန်တယ်ဟိုဟာဗာလေ Payoneer ကိုတစ်ချက်သွားကြည့်ကျွန်တော်တို့ Payoneer ကိုတစ်ချက်သွားကြည့်လိုက်တဲ့အခါကျတော့ဒီမှာရောက်လာပြီเนาะဒီမှာ Fiverr ကနေပြီးမှ318 ပြီးရ3 drop ပြောရရင်တော့1% ပေးလိုက်ရတယ်ဒီမှာထည့်ပေါင်းထားတယ်ပေါ့လေနော်အဲ့တော့315.39ဒီမှာရောက်လာတယ်အဲ့တော့ရောက်လာပြီဖြစ်တယ်ဒီကနေမှတစ်ဆင့်ကျွန်တော်တို့ကိုယ့်ရဲ့ bank account ကိုလွှဲလို့ရတာရှိမယ်အခြား exchange ခုလုပ်လို့ရတာရှိမယ်ပေါ့လေအဲ့တော့ဒီဗီဒီယိုမှာတော့ဒါလေးပါကျွန်တော်တို့ Fiverr ကနေလည်းဝင်ငွေတွေကတကယ်ရှာမယ်ဆိုလို့ရှိရင်ရပါတယ်လို့နော်အဲ့ဒါလေးလည်းသိသိချင်းလို့ပါအဲ့တော့ကျွန်တော်အနေနဲ့လောလောဆယ်ကျွန်တော်တို့အဆင်ပြေနိုင်တဲ့ website တွေကိုပြောပါဆိုလို့ရှိရင် Upwork Fiverr freelancer.com လည်းအဆင်ပြေတယ်တခုရှိတာကခင်ဗျားတို့ကျွန်တော်တို့ရှိတဲ့ skill တွေပေါ်မူတည်ပြီးတော့မှလောက်ကင်နိုင်မယ်ဆိုရင်တော့ပိုပြီးအဆင်ပြေတာပေါ့နော်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်ဒီ Fiverr ကိုငွေထုတ်တဲ့ပုံစံလေးကိုပြခဲ့တာဖြစ်တယ်နော် Fiverr အကြောင်းနေလဲကျွန်တော်ပြောနေပြီဆိုတော့ Fiverr နဲ့ပတ်သက်တဲ့ဟာလေးတွေလည်းကျွန်တော်တင်အောင်ပါနောက်ပိုင်းကျရင်လည်း Fiverr နဲ့ပတ်သက်တဲ့ဟာလေးတွေတင်တော့ဖို့ရှိပါတယ်ဒီဗီဒီယိုကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်